Hi BB family မိသားစုများအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့လေပိုင်းမှာတစ်ဖြစ်အနေနဲ့ပေါ့နော်ကျွန်တော်သတင်းအချို့ကိုကျွန်တော်တင်ပြပေးခြင်းပါတယ်နော်ဟုတ်ကဲ့ကျွန်တော်သတင်းကိုမကြည့်ခင်ပါပေါ့နော်အရင်ဆုံးခေတ္တကတက်လာတဲ့သတင်းနှစ်ပုဒ်ကိုရင်ကြည့်လောက်နော်မြန်မာနိုင်ငံမှာအကြက်ဖက်အနာဒိန့်ထားတဲ့စစ်တကနိုင်ငံရေးတိုက်ပွဲနဲ့စစ်ပွဲတွေမှာရှုံးနေနေပြီဒေါ်လာရေးတက်သေးတာအနိုင်ရနေပြီလို့တီမောသမရခိုင်နေကညာရေးဝင်းကြီးဟောင်းအော်စတြေးလျလွတ်တော်အမတ်ပါဝင်မြမရွေးကြွန့်ကျင်တဲ့သူတွေကတညိတညွတ်ထက်ပြောဆိုလိုက်ကြပါလေ။ဩဂုတ်လ21ရက်နေ့ကပြုလုပ်ခဲ့တဲ့မြမຫນွေဦးဒေါ်လာရေးဤအောင်မှုများအပေါ်ရှုမြင်ချက်များစကားဝိုင်းအစီအစဉ်မှာအတိအသင့်ပြောသွားကြတာပါ။လက်ရှိမြမစစ်တပ်ဟာစစ်ပွဲမှာရောနိုင်ငံရေးတိုက်ပွဲမှာပါကြာရှုံးနေပြီ။လူထုနဲ့နိုင်ငံတကာအတိုင်းအဝိုင်းရဲ့ယုံကြည်လေးစားမှုအပါအဝင်အဖက်ဖက်မှာကြာရှုံးနေတယ်လို့တဖက်မှာတော့တော်လည်ရေးတပ်ဖွဲ့တွေကစစ်ပွဲရောနိုင်ငံရေးတိုက်ပွဲမှာပါအနိုင်ရနေပြီလို့အရှိတီမောသမရကိုတိုင်ပြောတော့ပါလေ။အဲ့ဒီလိုအရှိတီမောရဲ့အမြင်သုံးသပ်ချက်ကိုထိုင်းနိုင်ငံသားကြီးဝီကြီးဟောင်းကလည်းထောက်ခံလိုက်ပြီ။လက်ရှိအာဆီယံ၉နိုင်ငံကမြမအရေးအတွက်ညှဉ်းညွတ်မှုမရှိတာဟာအာဆီယံရဲ့စုပေါင်းခေါင်းဆောင်မှုပါကြာရှုံးမှုဖြစ်နေပြီ။မြမစစ်တပ်အနေနဲ့ကအနိုင်ရဖို့လုံးဝမဖြစ်နိုင်တော့တဲ့အတွက်အာဆီယံအနေနဲ့မြမအရေးအတွက်ညီလာခံတစ်ခုကိုခေါ်ယူသင့်နေပြီလို့လည်းထိုင်းနိုင်ငံသားကြီးဝီကြီးဟောင်းကပြောတော့ပါလေ။လာတော့ Australia လွတ်တော်အမတ်ကလည်းအာဆီယံအနေနဲ့ကမြန်မာစစ်ကောင်စီရန်နေရကိုဆက်လက်ဖိတ်ခေါ်နေတဲ့ပုံစံမျိုးတွေပြောင်းလဲသင့်နေပြီလို့လည်းပြောသွားတယ်လို့မြန်မာရွေးကြွန့်ကျင်သူ Egoblik ကလည်းစစ်ကောင်စီကိုအရေးယူမှုမရှိပဲမျက်ကွယ်ပြုတ်နေတဲ့ဟာမြန်မာပြည်သူတွေကိုစစ်တပ်ကအကြမ်းဖက်တပ်ဖြတ်ဖျက်ဆီးမှုတွေကိုခွင့်ပြုနေတယ်လို့ဖြစ်နေပြီလို့လည်းနိုင်ငံတကာကအသိပေးပြောဆိုတော့ပါသေးတယ်။လာတော့စီးပွားရေးပညာရှင်ပမခဒေါက်တာရှောင်းတနေကလည်းမြန်မာစစ်ကောင်စီဟာရေရှည်ရက်တီနိုင်မှာမဟုတ်တော့တဲ့အတွက်စီးပွားရေးအရာရောတန်တမန်ရေးမှာပါအတိမတ်မပြုကြဘူးနဲ့စစ်ကောင်စီအတွက်လင်းစီတင်ပို့မှုတွေကိုပါအရေးယူပိတ်ဆို့ရမှာဖြစ်တယ်လို့ပြောတော့ပါသေးတယ်ခင်ဗျကဲဇနင်းကောင်းနော်ဒီနိုင်ငံတကာတွေကဒီလိုမျိုးထောက်ခံမှုတွေများလာတယ်ဆိုရင်တော့ NUG ဘက်မှာလည်းပေါ့နော်တော်တော်လေးကိုခြေလာလာကောင်းတဲ့အခြေအနေမှာရှိပါတယ်နော်အဲ့တော့စစ်ကောင်စီကကြာရှုံးဖို့တနည်းတစ်နည်းနီးလာပြီပေါ့နော်ဒီတခါဆက်ချင်တာကတော့အကြမ်းဖက်စစ်ကောင်စီကဒူဘိုင်းနဲ့အရှေ့လက်ပိုင်းနိုင်ငံတွေကို PV နိုင်ငံကူးလက်မှတ်နဲ့သွားမဲ့လူငယ်အမျိုးသားအမျိုးသမီးတွေကိုလေရင်မော်တက်ခွင့်မပေးဘဲရန်ကုန်လေစိတ်ကနေလှည့်ပြန်ခိုင်းနေပြန်တယ်လို့လေစိတ်တာဝန်ကျလောက်ကဝန်ထမ်းတချို့စီကနေသိရပါလေ။လက်ရှိမြန်မာနိုင်ငံကနေနိုင်ငံကူးလက်မှတ် PV ကိုင်းဆောင်ပြီးအလုတ်ကိုင်းဗီဇာနဲ့ပြည်ပထွက်ခွာမှုတွေအားလုံးကိုလေစိတ်နဲ့နေဆက် gate တွေမှာစီစစ်တားမြစ်မှာဖြစ်တယ်ဆိုပြီးစစ်ကောင်စီကဩဂုတ်လ14ရက်နေ့ကပဲထုတ်ပြန်ကြေညာပြီးတဲ့နောက်PV နိုင်ငံကူးလက်မှတ်နဲ့ပြည်ပနိုင်ငံတွားရောက်မဲ့လူငယ်တွေကိုတင်းကျပ်စစ်ဆေးပြီးသူတို့မတင်ကားတဲ့လူမှန်သမျှလေစိတ်ကနေလှည့်ပြန်ခိုင်းနေတာတွေဟာတောက်လျှောက်ကိုဖြစ်လာနေရဆိုပါတယ်။အခုဆိုရင်ဒူဘိုင်းနဲ့အရှေ့လက်ပိုင်းနိုင်ငံတွေကို PV နဲ့တွားရောက်မဲ့လူငယ်တွေဟာရန်ကုန်လေစိတ်မှာစစ်ကောင်စီအဖွဲ့ဝင်တွေရဲ့တင်းတင်းကျပ်ကျပ်စစ်ဆေးတာကိုခံနေရပြီးသူတို့သတ်မှတ်ထားတဲ့စာရွက်စာတမ်းတွေပြနိုင်ရင်တော့သတ်မှတ်ချက်မပြည့်စုံလို့ဆိုတဲ့အကြောင်းပြချက်နဲ့စစ်မှုထမ်းဖို့အကြောင်းဝင်နေတဲ့အသက်အရွယ်မှန်သမျှလေရင်မော်အတက်မခံမဲ့လေစိတ်ကနေပြန်လှည့်ခိုင်းတာတွေဟာဒူဘိုင်းသွားမဲ့သူအယောက်100မှာအယောက်60လောက်ကလှည့်ပြန်နေရတယ်ရန်ကုန်လေစိတ်မှာတာဝန်ကျနေတဲ့ဝန်ထမ်းတချို့ကပြောထားပါတယ်ဒါအပြင်အခုလက်ရှိလေစိတ်မှာအသက်40နှစ်အောက်ပြပထွက်မဲ့သူတွေကလည်းအထူးတင်းကျပ်စစ်ဆင်နေပြီးကြိုတင်းလျှောက်လွှားတင်ခိုင်းဓာတွေပါရှိနေသလိုစစ်မှုထမ်းဖို့အခေါ်ခံရတဲ့သူမဟုတ်ကြောင်းနဲ့အကယ်လို့စစ်မှုထမ်းရမယ်ဆိုပါကပြန်လာပါမယ်ဆိုတာတွေကိုပါတပါးတဲ့လက်မှတ်ထိုးခိုင်းနေတယ်လို့သိရပါနောက်ထပ်သတင်းကောင်းလေးတစ်ပုဒ်တစ်ချက်ကြည့်လာအောင်နော်အဲ့ဒါဘာလဲဆိုတော့မနေ့ကဒီ short tight down နဲ့ဒီတောင်ငူလေးတဲ့စခန်းကိုပြစ်တဲ့ကိစ္စပေါ့နော်မနေ့ကတော့ဒီသူတို့သတင်းတွေထွက်မလာဘူးနော်ဒီနေ့မှတော့သတင်းထွက်လာဖြစ်ပါတယ်နော်အဲ့ဒါဘာလဲဆိုတော့တောင်ငူလေးတဲ့စခန်းကိုတိုက်ခိုက်ရတယ်နဲ့စစ်ကောင်စီတပ်မှအရာရှိ2ဦးမျိုးစာဖြစ်ပြီးအခြားအဆင့်6ဦးပေါ်လန်ကျဲဖြစ်သွားပါတယ်လို့ MKCDF ကပြောပါတယ်တဲ့အဲ့တော့သတင်းကောင်းပေါ့နော် short tight down ခုနှစ်လုံးပြစ်တာ4လုံးထိတယ်ပေါ့နော်3လုံးကမထိဘူးပေါ့နော်အဲ့ဒီ4လုံးနဲ့ထိတဲ့နေရာမှာအရာရှိ2ဦးမျိုးစာဖြစ်သွားတယ်ဆိုသတင်းပဲဖြစ်ပါတယ်နော်သတင်းကောင်းလေးပါပဲနော်နောက်ထပ်လည်းမြန်မြန်ပြစ်နိုင်ပါစေနော် leader scan နေအားလုံးဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့မကွေးတိုင်းမြိုင်မြို့နယ်အတွင်းခိုးဆိုးလူရဲ့ရန်ထွက်လာတော့စစ်ကောင်စီစစ်ကြောင်းကို PDF တပ်များကတိုက်ခိုက်ခဲ့ရာစစ်နက်ဦးမွေးငါဖြစ်ပြီး5ဦးလက်နက်ချအညံ့ခံခဲ့ကြောင်းသိရပါသည်ဆိုတော့သတင်းကောင်းလေးပဲဖြစ်ပါတယ်နော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ထပ်ကြည့်အောင်ဒါကတော့ရင်ဆုံးပေါ်တော့မကြည့်အောင်ထိန်းထားမယ်ထင်ပါတယ်။အားဘာလဲဆိုတော့မြမပီဒီရင်းနေငင်းချင်းလုပ်ငန်းစဉ်မှာတဲ့မစွတ်ဖက်ဖို့တန်ရိတန်ချထားဟုတ်တရုတ်ဆိုတဲ့တရုတ်ကမြမပီရဲ့ငင်းချင်းရေးနေလုပ်ငန်းစဉ်တွေမှာမစွတ်ဖက်ဘူးဆိုတန်ရိတန်ချထားပါတယ်တဲ့။အဲတော့ဟာတတ်ဖို့လို့ဖြစ်နေတာပေါ့နော်။အဲ့လိုပဲပြောပါတော့မယ်။ဟုတ်ကဲ့ကျွန်တော်ဒီဘက်မှာပေါ့နော်။ဒီတော်လိုင်းဘက်တွေမှာလည်းအောင်မြင်မှုတွေကတော့အများကြီးရတယ်ပေါ့နော်။တိုက်လိုက်တဲ့မြို့တိုင်းမှာလည်းဟိုရှုပ်ပြီးပြန်ရတယ်ဆိုတာမရှိဘူးပေါ့နော်နိုင်တယ်နိုင်ပြီးမှပဲပြန်ပြီးဆုတ်ခွာတာမျိုးပဲရှိတယ်ပေါ့နော်အဲ့တော့
ီလောစဲပေါက်ကူတော့ဗောနော်ပေါက်ကူတော့လေဒီပြီးသူစပတ်သားစတွေမှာလဲဘလို့အခြေအနေတွေဖြစ်နေလဲအညာမြင်မှာဗောနော်တိုက်ပွဲတွေဒီ PDF တွေကတော်လိုင်းတစ်ဖွဲ့တွေကဗောနော်တိုက်ပွဲတွေဖော်ဆောင်တာများတယ်လို့ဗောနော်ဒီပတ်သားစရွာတွေမှာလဲတော်တော်လေးကိုအခြေအနေစိုးနေတာတွေ့ရပါတယ်နော်အဲ့တော့ဒီဗျာများနေတဲ့ကောက်ဂရုံးရဲ့ဗီဒီယိုတစ်ချက်လောက်ကြည့်အောင်နော်အာရေးကြီးတင်းလေးပါနော်မျိုးများတဲ့နာဆက်ကလူချင်းမင်းများနဲ့မကွေးတိုင်းကားပေါ်တွေကိုရေးပေါ်လွှင့်ရတာပေါ့နော်မကွေးတိုင်းဆိုတော့မန္တလေးတိုင်းတိုင်းမှုကျအစ်စ်ပဲပြောရတော့မှာပေါ့နော်အဲ့တော့ဦးဇင်းတို့ဒီအခုတ်ကူခိုင်မြန်မြို့နယ်ကိုင်းတော်မဆိုတာကရက်စခန်းမှာပဲဗျာနော်အဲ့ခုမနေ့ကလေးကတခါကြီးတို့နေပြည်တော်ကိုလည်းအဲ့ဒီကပတ္တဆာတွေအဲ့ဒီကရဲတွေအဲ့ဒီကစစ်သားတွေကတခါကြီးတို့ကိုတောင်းဆိုတယ်တဲ့နော်ကိုင်းတော်မစခန်းမှာဆိုရင်အာမနေ့ကလေးကဖြစ်နေတာမနေ့ကလေးကဖြစ်နေရလို့ပြောလို့ရတယ်ဗျာเนาะအမဒဏ်ရတဲ့သူလဲဒါနှစ်ယောက်ကတော့ကြာရှုံးတယ်ဒဏ်ရတဲ့သူက10ဦးလောက်ရှိတယ်ဆိုတော့ခိုင်အောင်တဲ့တရင်ကိုနေမြေကန်စီကနေဥစဉ်တိကျသွားရထားပါတယ်ဗျာเนาะအဲ့ဒီတော့ဒကာကြီးဒီ PDF အင်အား1000ကျော်လောက်ကိုင်းတော့မှတီးပြီးကံဖုံကြီးကြောင်းထဲမှာတဲ့ PDF 1000ကျော်ရှိတယ်တဲ့မနေ့9နာရီကလေးရပါဖေဟာတဲ့ယခုအချိန်အထိအပေါ်ကိုကူညီတောင်းတာမရောက်သေးပါဘူးတဲ့မြန်မြုပ်နေရရပါတဲ့เนาะဒါဦးဇင်းပြောတဲ့စကားကိုဒကာကြီးတို့ကလက်မခံနိုင်ဘူးဆိုလို့ပြည်သူ့စစ်ခေါင်းဆောင်တွေစီရဲ့ဒါဆက်လို့ရပါတယ်เนาะဒီကဒကာကြီးတို့စီရဲ့ကိုင်းတော်မှာစကားနေအကုန်လုံးနေအကြီးကြွားလေးရတယ်တွားအကုန်လုံးဆက်တွေ့လို့ဒါရပါတယ်เนาะကိုင်းတော်မှာစကားဒါ PDF တရားတကယ်လို့မှဒကာကြီးတို့ကဒီနေ့မှခင်ဗျားတို့တူတူပြောတဲ့တောင်းဆိုတဲ့ဟာကိုမကူညီနိုင်ဘူးကူညီမှုမပေးဘူးဆိုလို့ရှိရင်ဒါကိုင်းတော်မှာစကားကြမှာကိုင်းတော်မှာစကားကစကားကြတာတဲ့ကျုပ်တို့ရဲ့တိုင်းပြည်ရဲ့တကယ်ခံခံပြီးမှချနေတယ်သူတို့ဆွမ်းအားရှိဒီမှာချပေးနေတဲ့ရဲတွေပတ္တာစတွေတပ်မတော်ရာတွေကတိုက်ပေးဆက်ရမှာအဲ့တော့အကျန်းဖက်တည်းရဲ့လက်ထက်မှာလောလောလေးနဲ့ပေးဆက်ရတာကျုပ်ကတော့မတန်ဘူးလို့ပဲထင်ပါတယ်ဗျာနော်သူတို့လုံနိုင်တဲ့ဆွမ်းအားရှိတွေမှာတော့သူတို့တွေခံတတ်နေတယ်ခံလုံနေတယ်ခံပြီးမှချနေတယ်သူတို့မှရှိတဲ့ဆွမ်းအားလေတော့နော်အင်အားကဟိုဘက်ကအများကြီးများနေတယ်နော်အဲ့တော့ကိုင်းတော့မှတိတိကံဖုံးကြီးကြောင်းထဲမှာတဲ့ PDF တွေကထောင်ကျော်လောက်ရှိတယ်တဲ့အင်အားတွေဒါပြောရလို့ရှိ1000ကျော်ဆိုတာကဥစဉ်တို့ဒီတနေရာကိုတိုက်မယ်ဆိုလို့ရှိရင်ဟိုကပေါက်နေတဲ့ဟာတွေရောချင်းဟာတွေရောကြောက်ထူမင်းတက်ကဟာတွေရောအကုန်လုံးဒီအများကြီးအများကြီးအကုန်လုံးတို့ကတနေရာထဲမှာလူစုပြီးအဲ့တော့ဒီလောက်အင်အားများနေတဲ့နေရာကိုခင်ဗျားတို့ကဘာဖြစ်လို့ခိုင်လုံတိကျတဲ့အရာဘာဖြစ်လို့အပေါ်ကကုပြစ်ကူကူညီတွေမပေးနိုင်ရတာလဲလို့ပေါက်ကူတော့အမေခွန်းထုတ်ချင်ပါတယ်ဗျာနော်ကဲဒါကတော့ပေါက်ကူရဲ့ view ဖြစ်ပါတယ်နော်တွေ့ရတိုင်းပဲမကြခင်မှာဒီခုချိန်ဆိုပြုတ်အောင်ပြုတ်တော့ပြီပေါ့နော်ဒီစကန်ကတော့ချိန်မကောင်းပါနော်ဒါအပြင်ဒီပေါက်ကူရဲ့ဒီပေါ့မြို့နယ်ဇီးပြားရွာတရော်ကိုင်းရွာဆိုတဲ့နေရာတွေမှာပေါ့နော်ဘလောက်ထိငက်ပြက်နေလဲဆိုတာပေါ့နော်ဒုက္ခတွေရောက်နေလဲတစ်ချက်တော့ကြည့်ကြည့်အောင်နော်အတန်ဖိုင်ပေါ့ဒါတော့အေးဒါအမေပြောမယ်အမေဖိုင်ရဟုတ်အမေတို့ဒီမှာတော့ပြုတ်ကျုံနေပြီအမေတို့မှာဘာမှလည်းမစားမတော့ပါဘူးဒီသူစီရွာတွေနော်အဲ့လိုမျိုးတွေဖြစ်နေတဲ့အတွက်ကြောင့်ဘလို့မှကိုမဖြစ်လို့အမေကိုဒီရွာကနေထွက်လို့ရအောင်အခုအင်ကြီးလေးလောက်ဖို့ရတော့ကိုအမေဖုန်းကြီးစီရောတစ်ဆင့်သားကိုဘလို့ပဲဖြစ်နေနေသားတို့တမီးတို့အခုလေးတော့ရွာတွေထပ်ပြောမယ်အမေတို့မှာဘလို့မှစပြလည်းမရှိဘူးငတ်ပြလည်းနေပြီးပြီမေတို့တွေမကဘူးအကုန်လုံးတရွာလုံးငတ်နေတာသားဟိုလက်ထက်ကိုင်းဖွဲ့ချီတွေလည်းအကုန်လုံးငတ်ပြနေပြီးပြီအမေတို့တွေမဟုတ်ဘူးရဲ့ဟိုတာသားစားဖွဲ့တွေပြီးသူစစ်တွေစစ်သားတွေလည်းအကုန်လုံးငတ်ကြက်ပြက်ကြလို့ရဲတွေစစ်သားတွေရောသူတို့ဆူနေတာဆူနေတာလေးတွေကတ်ရပြီးတော့အဲ့လိုတွေစနေကြတာတွေရောမစတဲ့ရဲဘော်တွေရောတဝန်တစ်ခေါင်းဖြစ်နေပြီးပြီဘလို့မှကိုအစင်မပြေတော့ဘူးအဲ့တော့အမေကိုဒီဝါနဲ့ထွက်လို့ရအောင်မေတို့မိသားစုဒီဝါနဲ့ထွက်လို့ရအောင်အကူညီပေးနိုင်မဲ့သူလေးကိုအကူညီလေးတောင်းပေးဖို့ရအတွက်အမေဟိုကလောက်လို့ရှင်ဘလို့ပဲဖြစ်နေနေအကူညီလေးပေးကြပါလို့ကဲနော်ရွာမှာငှက်ပြက်လွန်းလို့မနေနိုင်တော့လို့ဒီရွာနဲ့ထွက်ဖို့ပြင်တာထွက်ဖို့ဒီတိုင်းထွက်လို့မရလို့ပေါ့နော်အမအကူညီလမ်းတောင်းနေတာပေါ့နော်အမေကိုကြီးကဘလို့မှကိုအမေဘလို့မှကိုဘလို့မှမဖြစ်တော့လို့မလို့အမေနောက်ဆုံးအကူညီတောင်းတာအမေတို့တတိုင်းတွေ့ရတော့အမေလည်းနင်းနေတွေ့တော့နင်းနေပါတယ်အမေတို့တည်းမကဘူးကြွားသူကြွားသားတွေမကပါဘူးတကြီးရွယ်အိုတွေလည်းငါပြတ်လို့ဆုံးရှုံးနေသူတွေရောလွန်နီနာလေး၆ချက်ကလေးမှလှုပ်လို့ရလို့ရာခင်းလေးတွေထွက်လုကြတဲ့သူတွေဆိုလဲဟိုတစ်ဖက်ကနေပြီးကကြမှာရန်နေမူလို့ပြစ်လို့ခတ်လို့လူတွေပေကြတော့နွားတွေပေကြတော့နဲ့ဆုံးရှုံးနေဟာတွေလည်းတော်တော်လေးကိုဒီရွာမှာများနေပြီးအဲ့လိုကြီးဖြစ်နေတဲ့အတွက်ကြောင့်အလုတ်ကန်လုတ်ထွက်စားဖို့ဆိုတာလည်းဘလို့မှမဖြစ်တော့ဘူးຢွာດູຢွာသားတွေງັດနေတာတမဟုတ်ဘူးတမီးရဲ့လက်ထက်ကိုင်ဖွဲ့စီးတယ်ဆိုလဲတော်တော်လေးကိုງັດနေကြပြီဘာလို့မှကိုမဖြစ်တော့ပါဘူးတော်ဆိုးနေပြီနော်အမေတို့ကဘယ်လို့မှကိုဒီຢွာမှာလူပေါင်းမားတဲ့ဖွဲ့တွေပေါ့နော်ဒါမင်းတို့မဖြစ်တော့လို့မလို့အမေတို့ဒီຢွာနေထွက်လို့ရအောင်အကူညီပေးနိုင်မဲ့သူလေးကိုအတတ်နိုင်တော့အကူညီလေးတောင်းပေးစမ်းမလို့အဲ့ဒါတမီးတို့သားတို့တို့လှမ်းပြီးပြောတာအခြေချောင်းဖုန်ကြီးကိုပို့ပြီးကြမှာဖုန်ကြီးကြီးကို
ဘိုးဘေးဘိုးရအတွက်ကိုအမေကိုအကူအညီလေးဘယ်လိုပဲဖြစ်နေနေအမေတို့မိသားစုဒီကနေထွက်လို့ရအောင်နော်တတ်နိုင်တော့အကူအညီပေးပါလို့အကူအညီလေးတောင်းပေးကြသမားကြီးအမေအမေအမေဒီကနေရရလောက်တော့ဟာပြောပေးမယ်အမေကဲနော်သူသမီးစီကိုလမ်းပြီးတော့အကူအညီတောင်းတဲ့အခြေအနေမှာရှိပါရဲ့နော်ကျွန်တော်နည်းနည်းကြော်လိုက်ပြီနော်အေးပါအဲ့ဒါတကယ်လို့ရှေးကျောင်းဖုန်ကြီးကနေပြီးကြတာမှအိုက်ပေါ့ကိုတော့ဒီတစင်သမီးအကုန်လုံးပါတယ်တကယ်ပါဖြစ်တဲ့သူတွေအကုန်လုံးတအကူညီတောက်မှတော့မှအခုဒီမှာဟိုကျောင်းသားတွေလာခေါ်မယ်ဟက်စကီနဲ့အမေတို့မသားမိတော့ကိုလိုက်နိုင်မို့ရဟက်စကီနဲ့တော့ဟုတ်ဟုတ်လားတော့မသိဘူးနော်စစ်ကောင်စီကသူ့စစ်သားတွေနော်အောက်ချစ်စစ်သားတွေဥစားဒုက္ခရောက်တေဂါနီဖြစ်လာတာမှဟက်စကီနဲ့လာခေါ်ရဆိုမရှိဘူးနော်ပြည်သူစစ်ရွာလူတာမန်လူတော့လာခေါ်ဖို့တော့မလွယ်လောက်ဘူးထင်တယ်နော်ကတော့အကူကြီးလေးပေးသားမှာလို့အဲ့လိုလေးဟွာလို့ကျွန်တော်ဘာလို့ပြောလဲချက်ဒီအမတွေပေးထားကြတာမြင်တယ်အကူကြီးကလန့်တောင်းပေးသားမှာအေးအမေကတကယ်ဘလို့မှကိုမရှိတော့လို့အမေဒီရောကဲဒီလိုမျိုးကြားတော့လေနော်အမေဦးဤတန်ဖြစ်တဲ့ခါမှာစိတ်မကောင်းပါဘူးနော်ဒါပေမဲ့လေလူပေါင်းမားတယ်လို့ပြောပါဦးနော်အထွက်ကြောင်းလည်းပြောတာပါဒါဆိုအမေဒီရောမထွက်ဘူးလို့အမေဆုံးဖြတ်ပြီးသားပါအေးမအမသမီးတန်တန်တော့ပြောကြုံမယ်လေအမေတို့မှမဟုတ်တဲ့နဲ့လူကအကုန်ဒုက္ခရောက်နေတာဆိုတော့အားလုံးဒုက္ခရောက်နေအကူကြီးနဲ့ကြောက်ပါဦးအမေအေးပါမဟုတ်ပါဘူးကျန်တဲ့သူတွေလည်းဟိုအမေကမပြောနိုင်ပါဘူးပြောပါရအကုန်လုံးတရွာလုံးတရွာကစီးပြားနှစ်ရွာလုံးအတွက်ကိုအတတ်နိုင်ကိုကူညီနိုင်တယ်မဟာကူညီပါလက်နက်ကင်နဲ့ဆိုသမီးရဲ့အမေကအမေကလက်နက်ကင်ဖို့ဆီကလည်းထွက်လာတာဆိုလက်နက်ကင်နဲ့အဲ့လိုတွေမြင်ရအမေတကယ်စိတ်တွေလည်းမကောင်းဘူးအကုန်လုံးငတ်ပြန်နေကြတာတွေမြင်တော့အခုမှလည်းမစားဘူးဆိုတော့သူတို့လည်းအကူညီမပေးနိုင်ဘူးအေးပါသမီးတို့ကြောက်အောင်နဲ့စိတ်ဆင်းရဲဟိုကြောက်အောင်တော့ပြောကြည့်တော့မနော်အေးသမီးတို့စိတ်ညီမလည်းလက်ပြီးတော့ नो อ่ะမထွက်ဘူးမထွက်ဖဲနေတော့ကြာတော့ကလေးတို့ရတဲ့အားလေးတွေကျွေးနေရတာအခုကြာတယ်ဘလို့မှကျွေးမရတော့ကြာတော့ကျွေးစရာကိုတကယ်ကိုမရှိတော့နောက်ဆုံးမေသမီးရဲ့အခုရက်တော့နေဆိုလို့ရှိရင်အမေတို့ငါပြောသည့်အစိမ်းကိုခွင်မတဲပြုတ်ပြီးကကြမှာဒီတိုင်းလည်းကျွေးနေတာသမီးကလေးငယ်လေးကိုဘိုက်ပြေးပါစေဝါပါစေအကြောင်းအမေတို့မစားတာအရင်မရှိဘူးအခုညီနာလေးမှရာခင်းလေးဘဲလေးတွေလောက်တာလေးတွေပါသွားပဲလောက်တယ်ဟိုကတနက်နဲ့ပြေးကြလို့မို့လို့လူတွေလည်းတည်ကြလို့နွားတွေလည်းတည်ကြလို့မနှဲကြလို့အပြင်းလည်းထွက်မထွက်ရတဲ့သူကမထွက်အမေတို့မထွက်ရတဲ့မထွက်ဘူးညီညီမနေမရထွက်ပြီးကကြမှာသူတို့လောက်ကန်ပြီးကျွေးနေကြတာသူတို့လည်းအတတ်နိုင်တော့လုံနေတော့လုံကျင်နေဒါမှမဟုတ်ဘလို့မှကိုအစင်မပြေတော့ရတယ်မြေပဲသူလှော်လိုက်ပြုတ်လိုက်အဲ့လိုတွေလောက်ပြီးကကြမှာစနေကြတာအကုန်လုံးနှစ်ရွာလုံးအဲ့လိုလောက်စနေကြတာအမေတို့ကြိုက်မဟုတ်ဘူးကဲနော်ဒါတော့ဘီတူစီရွာတရွာနေပါနော်ဒီတော်တော်လေးဒုက္ခရောက်နေတဲ့အမေကိုတယောက်ရဲ့အကူညီတောင်းတဲ့အတန်လေးဖြစ်ပါရဲ့နော်အဲ့တော့တော်တော်လေးကိုစိတ်မကောင်းစရာလဲကောင်းပါတယ်ဒါပေမဲ့လည်းတို့လူပေါင်းမားတဲ့အတွက်ပေါ့နော်ဒီလူမျိုးတွေဖြစ်တာတော့ဒါတော့တခုရွေးချယ်မှုနဲ့ကိုပေါ့နော်ဒါပေမဲ့တခုတော့တို့လုတ်လို့ရတယ်တခုတော့ရှိပါတယ်နော်အမှန်ဆိုရင်တော့ဘာလို့ဆိုတော့အနည်းဆုံးဒီ PDS ခန်းထဲမှာသွားပြီးအလံပြူထောင်လိုက်တယ်ဆိုရင်တော့တို့အသက်လည်းချမ်းသာရမယ်စိတ်ဖြစ်တဲ့နေရာလည်းရောက်မယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ PDS တွေတော့ PDF တွေဘယ်တော့မှဒုက္ခမပေးပါဘူးနော်တို့ကတိုက်မယ်တိုက်ဒီ PDS စစ်လက်နက်ကင်တဲ့လူတွေပဲတို့တိုက်တိုက်လိုက်မယ်ပေါ့နော်ဒါမျိုးလေးတွေသူတို့စဉ်းစားတိုက်ရင်တော့ကောင်းတာပေါ့နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်ပါတော့ဒီစကိုင်းတိုင်းအခြေအနေပြောထားတဲ့ဆရာလေးမြတ်ကျော်ရဲ့ဗီဒီယိုလေးကိုဒီချက်လောက်ကြည့်ကြည့်အောင်နော်စကွေတင်းတိုင်းစကိုင်းတိုင်းဆိုတဲ့အတိုင်းပဲဒီနေ့ KI အမတ်ဒီစစ်တွေတိုင်းဦးဆောင်စကိုင်းတိုင်းကြီးရောက်လာပြီနော်ဘူပေါင်းတက်ဘူပေါင်းတက်တွေဟာပင်လေဘူးအင်းတော်ထီးကြကထောက်ထားပြီးတော့ဒီကြနဘာမြို့၅မြို့အထူးစစ်စင်ကြီးစတင်လိုက်ပါတော်လန်ထိုးစစ်ကြီးသခိုင်းတိုင်းမှာစဝင်လာပါပြီအဓိကတော့တရင်ကထီးကြထီးကြဟာတကယ်ကိုအခေယာကြတဲ့နေရာဖြစ်တယ်လို့တကောင်းမှာထောက်ထားပြီးတော့ဒီကြဝင်းတုံကောလင်းအဆရှိတဲ့နေရာတွေကိုစစ်ကစားနိုင်ရလို့ကျွန်တော်ယူဆပါတယ်။ထင်းချိုင်ဟာမာပြွာလမ်းပေါက်ကြီးဖြစ်ပါတယ်။တစ်ဖက်မှာပမော်ကိုပြန်ရဆင်းနေပါပြီ။အဲ့တော့သခိုင်းတိုင်းဟာစစ်ကွေးတင်းတိုင်းသခိုင်းတိုင်းဆိုတကယ်တော့မကြခင်ပင်လေဘူးကဲဘလူးအင်းတော်ဟိုမလင်းနဘာထင်းချိုင်ဒီမြို့တွေထဲမှာပေမျိုးတွေကိုအရင်ဆုံးသိမ့်ပိုက်ထိမ့်ချုပ်မလဲဆိုတာကတော့ကောမန့်မှာရေးထားပေးခဲ့ပါဗျပေမျိုးတွေကအဓိကကြပြီးပေမျိုးတွေကပုံမိုစစ်စင်ရေးအတွက်လွယ်ကူစီလိုလဲဆိုတဲ့ကိစ္စတကောင်းကိုထောက်ထားပြီးတော့တကောင်းကိုရရှိထားပါတယ်တကောင်းကိုရရှိတဲ့တပ်တွေဟာခီးကြိုင်ကိုဆင်ပြီးတော့ကိုလင်းဝင်းတုံဥပမာပင်လေဘူးဒီဘက်မှာမပြောတော့အင်းတော်တတ်တကွက်
Now DNA ha piunin DNA ni le MDI PDF ni pubang tak duga piunin gu. Tengok tengok ni no. Mereka apa? Mereka nak coba terjang senarai ni, no? Piunin gu tengok tengok ni. Mereka nak coba. Asal si dia piunin gu bawa inarai kecil ni, nanti ni apa? Mereka kan dia piunin gu daya gu ni lain isi dia tu lah le. Rujimino piapa piada kong tibi dah. Di bawah awal ni, ikat betau ni mah transit tu pinarai tu lah le jenaruk tibi dah. Ada piunin gu dia ni. Aman dia PDF ni pukau terus ya piunin gu thosi semua seni macam tu lah le piunin. Nak juga, ini tiba. Aman dia kalau ni ni lalu macam ni ada lekukan tak timbalai. Lajau bosan ni dia ucap ni dia ni. Minta pujian ni, minta online tu, cina kata, mila siapa dia? So, lagi Taiwan, pokok dia ni dia Taiwan, Taiwan mana pungkap dia? So. Pemami ye data ni biar ni mah, Taiwan ni tolong terus dia lor terasa, people ni dia sih. Ado pinu dulu ka, sebuah ni pelakai terus dia pelakai, orang tu biar ni adu coba mesuale ni dia masih. Ada. Ado, jangan lo pensiun thaya mekik sari garo. Lagi simultan, pota sway. Poten suai ni dek kisah ni tu, hand down naik bo, biru luga, tata cawa sibu luring ni. Ni yang ni piama, ni yang ni piama yang gua mandi pati asasi ni yang ni piari ma, pasir dah, tena aku ni luce naik lobi biru lugu, nanti ni, sejauh dia itu ni ati kah kah bo lom ni, di sini gua jual apa? Jangan lu, ni nyuma ya bal. Tiada lu lewa, ni sah cawan ni kau ni si ni demi apa? Anak masai bu, semutan, yuice lain bo, pasan tanai lu, pasan pelai jin, lu tuare sura kisah si ni demi apa? Kalap lu, lu luah, kuaja tolai no, api ni kan, apa kan yang bal? Piapa? Tazul zia ni nyu. Orang jua tak kai mu tolan mu ni bu, asin ni begina. Okay, dah rasa lebih cepat biru file macam cepai, no? Okay, ni lekhi biru leh ada lawa macam cepai, no? Sasa uji pilih tu, yang saya ingat, a two way cheese tu cuma nak kimiya, ni aja macam orang tu deh, so double ni pilih biru tu je, no?